အားလုံးပဲမင်္ဂလာပါရှင်ဒီဗီဒီယိုလေးရဲ့မှာဝင်ပြပေးမယ့်အကြောင်းအရာလေးကတော့ကျွန်မ recording လုပ်တဲ့အခါမှာဒီ playlist recording ဘယ်လိုလုပ်လဲ track တွေကိုခုံးပြီးဘယ်လိုလုပ်လဲပြီးတော့ဒီ track တွေကို edit ဘယ်လိုလုပ်လဲဆိုတာလေးကိုကျွန်မသိသလားဝင်ပြပေးတော့မှာဖြစ်ပါတယ်အချို့မိတ်ဆွေများကတော့သိပြီးသားဖြစ်မှာပါเนาะအဲ့တော့ဒီမသိသေးတဲ့ဝါသနာရှင်တွေအတွက်ကျွန်မသိသလားဘဟုသတ္တလေးကိုကျွန်မဝင်ပြပေးတော့မှာဖြစ်ပါတယ်အခုပထမဆုံး playlist recording ပြုလုပ်ပုံကိုပြပြမှာဖြစ်ပါတယ်။ playlist recording ဆိုတာကတော့ဥပမာinstrument ပဲဖြစ်ဖြစ် vocal ပဲဖြစ်ဖြစ် recording လုပ်တဲ့အခါကျရင်အတက်နိုင်ဆုံး perfect ဖြစ်အောင်ပေါ့နော်။ကိုလိုချင်တဲ့ taste အချိန်လေးကိုရအောင်3ချိန်4ချိန်စသဖြင့်ပေါ့နော်။အချိန်ပေါင်းများစွာထပ်ကထပ်က recording လုပ်ရပါတယ်။အဲ့ဒီအခါမှာဒီ playlist track တွေကိုခေါ်ပြီးတော့ recording လုပ်တာပေါ့နော်။အဲ့တော့ကျွန်မ playlist recording အခုလုပ်ပြပါမယ်။playlist recording စလုပ်ဖို့အတွက်ကို produce မှာ new session ဖွင့်ပါမယ်ပြီးလို့ရှိရင် folder တွေပါသတ်မှတ် bad resolution သတ်မှတ်ပြီးတော့အခုလို new track ကိုခေါ်ပါမယ် audio track ပါပြီးရင် list ထဲမှာဒီ playlist ကိုရွေးပါမယ်ပြီးရင်တော့ tempo တွေပါသတ်မှတ်ပြီးတော့ဒီ first recording ကိုစလုပ်ပါမယ်first recording ပြီးသွားလို့ဒီ track ကိုမကြိုက်သေးဘူးထပ်သွင်းချင်တယ်ဆိုရင် new track ကိုမခေါ်ဘဲနဲ့ဒီ track ထဲရပဲ new playlist အဲ့လိုမျိုးခေါ်ပြီးတော့ဒီ first recording ကို playlist ထဲထည့်မယ်ပြီးလို့ရှိရင် second recording စလုပ်ပါမယ်Okay အခု second recording ပြီးသွားတော့လဲတိတ်မကြိုက်သေးဘူးနောက်တစ်ခေါက်ထပ်ပြီးတွင်းချင်သေးတယ်အဲ့တော့ new playlist ကိုပဲထပ်ခေါ်ပြီးရော third recording ထပ်လုပ်ပါမယ်အခုလို3ခါ recording လုပ်ပြီးသွားပြီကိုလည်းကြိုက်သလောက်ဖြစ်နေပြီဆိုလို့ရှိရင် new playlist track တစ်ခုထပ်ခေါ်ပါမယ်ဘာဖြစ်လို့လဲဆိုတော့အပေါ်မှာ main track တစ်ခုထားဖို့အတွက်ပါပြီးလို့ရှိရင်တော့ track တစ်ခုစီတိုင်းကိုမှတ်ရလောက်အောင်နာမည်လေးပေးပါမယ်ဒီတော့ဒီ playlist track တစ်ခုချင်းစီတိုင်းကိုတည်တည်ချာချာလေးနားထောင်ပါမယ် combine ဆိုတာကတော့ခုန recording လုပ်ထားတဲ့playlist recording လုပ်ထားတဲ့ track တစ်ခုချင်းစီကိုအစအဆုံးတည်ချာနားထောင်ကိုကြိုက်တဲ့အပိုင်းလေးတွေဖြတ်ပြီးတော့ဟိုအကောင်းဆုံးဖြစ်အောင် main playlist ထဲကိုထည့်တာပေါ့နော်ဒါလေးကတော့ဒီပဲ instrument ပဲဖြစ်ဖြစ် vocal ပဲဖြစ်ဖြစ်တွင်တဲ့အခါမှာအတော်ဝင်တဲ့ features လေးတခုလို့ကျွန်မမြင်ပါတယ်အဲ့တော့ campaign လောက်တဲ့အခါဒီလိုမျိုး first recording ကပထမအပိုင်းလေးကိုကြိုက်တယ်အဲ့တော့ဒီညားလေးနဲ့အပေါ်က main track ထဲကိုထည့်လိုက်တယ်ပြီးတော့ second recording နဲ့ကအလဲပိုင်းလေးကိုကြိုက်တယ်ဆိုတော့ကိုကြိုက်တဲ့အပိုင်းလေးကိုခုလိုမျိုးယူရဲပြီးတော့အမြားလေးနဲ့ main track ထဲကိုပို့လိုက်တယ်အဲ့လိုမျိုးပြီးလို့ရှိရင်နောက်ဆုံးပိုင်းအောင်ကြတော့ဒီ third recording နဲ့ဟာကိုယူခြင်းနဲ့အဲ့တော့ဒီလိုပဲ third recording နဲ့ကတတိယပိုင်းလေးကိုဆက်လက်မှတ်ပြီးတော့အမြားလေးနဲ့ main track ထဲကိုပို့လိုက်တယ်အဲ့တော့ဒီ collagen နဲ့အပိုင်းတွေက main track ထဲမှာတစုတစည်းလေးဖြစ်သွားပြီပေါ့နော်အဲ့တော့ campaign လောက်တယ်လို့ခေါ်ပါတယ် editing လောက်တာကတော့ကိုယူထားတဲ့ track နှစ်ခုဒီစုံတဲ့အမှတ်ကို smooth ဖြစ်အောင်လောက်တာပေါ့နော်ဥမာအတန်းဝုန်းနေကြဲလာတို့ပြီးတော့ပြတ်သွားတာတို့ပြီးတော့အရှိရအတန်းနည်းနည်းလေးကြံပြီးတော့ပါလာတာတို့အဲ့လိုမျိုးလေးကို fade in fade out လုပ်မယ်အဲတိုးနေဟောင်းနည်းနည်းလေးကြံမယ်ကြဲနေဟောင်းနည်းနည်းလေးတိုးမယ်ပြီးတော့ trim လုပ်တဲ့ရင်လုပ်မယ်စသည်ဖြင့်ပေါ့နော် smooth ဖြစ်အောင် edit လုပ်ရပါတယ်အဲ့တော့ edit လုပ်တဲ့အခါမှာအခုလိုမျိုးအစပိုင်းကို fade in လုပ်မယ်ဆုံးပိုင်းကို fade out လုပ်မယ်ပြီးတော့ဒီ track တစ်ခုနဲ့တစ်ခုနဲ့ဆက်တဲ့နေရာမှာနားထောင်ရတာအဆင်ပြေအောင်ဒ
ติชาลีอัดลูกไปเลยเส้นเอกงปีตัวอี้อัดเล่นลูกปีตัวอี้โซลูชันอ่ะสัตว์ทาร์เรทแทร็กเดอร์กงลงโอ้แทร็กต์คู่เรียบชัวร์อ่ะคู่ลุ่มยูคอนโซลเดตลูกไปปีอ่ะสัตว์ต้องติชาร์เป็นน้าทางบีอารมณ์โอเคบีโซลูชันอ่ะดีนิวแทร็กต์คู่อันนี้เนี่ยบาวน์สโตลูยาวาบีชจะว่าคุณแม่ไปต่อไอ้ basic knowledge เลยอะวันนั้นชินีก็มองหน้ามาไอ้ตัวถ้าคุณพี่แม่ทุ่งชิลิเมลูจะมาเหนียวเลยมาเลยก็ยังไม่ serious เลยแชร์โลกไปอุ้มมีเนาะไอ้รอฟงเบกงคันบีที่ชูไปเลยตุ้มยาเดี๋ยวเชนเบบีที่ชูไปเลยตุ้มยาอารมณ์อ่ะทุ่งเจ้าตุ่งเจี๊ยบไปเลยไอ้รอน่าจะวิดีโอเลยดีมาเพียงด้วยบ้างไหมเนาะบาย